အမေရိကန်နိုင်ငံဖလော်ရီဒါပြည်နယ်အထက်လွှတ်တော်ကိုယ်စားလှယ်လောင်းရွေးပွဲမှာမောင်နှမအရင်းနှစ်ယောက်ပြိုင်ဘက်အဖြစ်ထိတ်တိုက်တွေ့ဆုံခဲ့ကြပါတယ်။ဖလော်ရီဒါပြည်နယ်ရဲ့ဒီမိုကရက်တစ်ပါတီအတိုက်အဝန်းမှာတော့အခုအချိန်နေဟာထူးဆန်းတဲ့ပြိုင်ဆိုင်မှုဖြစ်ခဲ့ပြီးမောင်နှမနှစ်ယောက်ရဲ့မိခင်ကတော့တမင်းငယ်ဘက်ကိုရင်းခဲ့ပါတယ်။ဘာကြောင့်လဲဆိုတော့မိခင်ဖြစ်သူဟာအသက်55နှစ်ရွယ်တမင်းငယ်ဖြစ်သူလာဘွန်ဘရိုက်စီဒေးဗစ်ရဲ့မဲဆွယ်မှုမန်နေဂျာအဖြစ်တာဝန်ယူပေးခဲ့တာကြောက်ပါမဲရလက်တွေထွက်ပေါ်လာချိန်မှာတော့ လာဘွန်ကပဲစုစုပေါင်းထောက်ခံမဲ့42ရာခိုင်နှုန်းရရှိပြီးအနိုင်ရသွားပါတယ်။သူ့ရဲ့အကိုဖြစ်တဲ့အသက်48နှစ်ရွယ် Randolph Price Davis ကတော့ရှင်ပြိုင်သူပါတီဝင်၄ယောက်ထဲမှာထောက်ခံမဲ့12ရာခိုင်နှုန်းသာရရှိပြီးနောက်ဆုံးနေရာချိတ်ခဲ့ပါတယ်။ I love my brother and I wish him well. အခုတော့လာဘွန်ဟောင်းပြည်နယ်လွှတ်တော်ရွေးကောက်ပွဲတွေမှာ Democratic Party ကိုစားပြုအထက်လွှတ်တော်အမတ်လောင်းအဖြစ်ရှင်ပြိုင်ခွင့်ရလာတော့မှာပါ။သူဟာစက်တင်ဘာလမှာကျင်းပမဲ့ရွေးကောက်ပွဲကြရင် ရင်းနဲ့အထက်လွတ်တော်မန်နီယာအတွက်အနိုင်ရမယ်လို့လည်းရေပန်းစားနေပါတယ်။သူတို့မိသားစုရဲ့ရင်းနှီးတဲ့မိတ်ဆွေတူဖြစ်သူဂီရက်ဒင်တမ်ဆန်ဟောအဲ့ဒီနေရာမှာတောင်းဝန်ယူနေရင်းပြီးခဲ့တဲ့နှစ်ကကွယ်လွန်ခဲ့ပါတယ်။အခုတော့လစ်လက်နေတဲ့နေရာအတွက် လာဘွန်ကအစားထိုးတောင်းဝန်ယူလာနိုင်မဲ့သဘောပါပဲ။ကွယ်လွန်သူတမ်ဆန်ရဲ့မိသားစုတွေကလည်းပါတီတွင်အားပြိုင်မှုမှာလာဘွန်ကိုထောက်ခံခဲ့ကြပါတယ်။လာဘွန်ကသူဟာ ်တွန်ဆန်လက်ထက်မှာစ조사အကောင့်ထဲပေါ်ခဲ့တဲ့တရားမျှတမှုဒုတက်မှုနဲ့ပြည်သူကိုအလို့ကျွေးပြုမှုလမ်းစဉ်တွေကိုလက်ဆင့်ကမ်းသွားမယ်လို့ပြောပါတယ်။အရေးနေခဲ့သူအကိုဖြစ်တဲ့ Randolph ကတော့သူ့ရဲ့မဲဆွယ်မှုတွေအတွင်မှာမိခင်နဲ့ညီမအကြောင်းမပြောခဲ့ပဲ Florida အလယ်ပိုင်းမှာနိုင်ငံရေးနယ်ပယ်တဲ့နှစ်ပေါင်း30ကျော်လှုပ်ရှားခဲ့တဲ့ဖခင်ရဲ့အရိုက်အရာကိုဆက်ခံလို့တဲ့အကြောင်းသာအသားပေးခဲ့ပါတယ်။ဒါပေမဲ့သူက ညီမဖြစ်သူကသူနဲ့ထိတ်တရင်ဆိုင်ဖို့ဆုံးဖြတ်ခဲ့တဲ့ပေါ်နာကျင်ပြီးစိတ်ပြက်မိရဲ့လို့တော့ဆိုပါတယ်။လာဘွန်ကတော့ရလက်အရာအကိုဖြစ်သူအပေါ်အသာစီးရခဲ့တဲ့အခြေအနေပေါ်မီဒီယာတွေကမေးမြန်းတဲ့အခါသတိကြီးကြီးရှောင်တိန်သွားခဲ့ပါတယ်။မောင်နှမနှစ်ဦးကြားမှာနိုင်ငံရေးနဲ့ပတ်သက်ပြီးအမြင်ကွဲပြားမှုတွေကတော့အရင်ကတည်းကရှင်းနေနေခဲ့ပါတယ်။ဥပမာအရင်က Thompson နဲ့ Randolph တို့ထိတ်တရင်ပြိုင်ခဲ့ကြဘူးတဲ့အခါမှာလေလာဘွန်ဟာအကိုဖြစ်သူအစား မိသားစုမိတ်ဆွေဘက်ကသာ ထောက်ခံအားပေးခဲ့ကြောင်းသိရပါရှင်